ရန်ကုန်ဝါတာဘုံရဲ့နနစ်ပြည့်ထိမ့်မှန်နေတဲ့ပထမဆုံးကြေသွေးလူတန်းပွဲခန္ဓာကိုရန်ကုန်ဝါတာဘုံကဝန်ထမ်းတွေအပြင်တာကေတသွေးလူရှင်အသွင်းတွေနဲ့ပူးပေါင်းပြီးတော့သွေးလူတန်းပွဲခန္ဓာကိုမေလ14ရက်နေ့မနက်9နာရီတွင်ရန်ကုန်မြို့မြို့သားသွေးလူဌာနမှသွေးလူတန်းပွဲပြုလုပ်ခဲ့ပါတယ်။လက်ရှိမြို့သားသွေးလူဌာနအနေနဲ့ရန်ကုန်မြို့ပေါ်မှာရှိတဲ့အစိုးရဆေးရုံပေါင်း13ရုံခန့်ကိုသာသွေးတွေဖြန့်ဖြူးပေးလျက်ရှိနေပါတယ်။အမျိုးသားသွေးလူဌာနဟာပုဂ္ဂလိကဆေးရုံတွေမထောက်ပံ့နိုင်သေးတဲ့အစိုးရဆေးရုံတွေကိုထောက်ပံ့နိုင်ခြင်းမရှိသေးပါဘူး။အရင်နှစ်တည်းရဲ့သွေးရရှိမှုစီးရင်အချက်လက်တွေကိုကြည့်ခြင်းအပြင်သွေးသုံးဆဲမှုပမာဏဟာတစ်နှစ်တည်းတစ်နှစ်ပုံမှန်များပြားလာတဲ့အနေအထားတွေရှိနေပါတယ်။အမျိုးသားသွေးဌာနအနေနဲ့တစ်နှစ်တည်းတစ်နှစ်ဆေးရုံတွေတိုးပြီးသွေးဖြန့်မြှုပ်မှုတွေပြုလုပ်ပေးနေတဲ့အတွက်သွေးလူရှင်အသစ်သစ်တွေကိုလည်းအမြဲတမ်းလိုအပ်နေပါတယ်။သွေးလိုအပ်မှုကလည်းအရင်ကဆိုလို့ရှိရင်တစ်လဝန်းမှာပေါ့နော်။ဒီသွေးလိုအပ်မှုကသွေးယူနေပေါင်း4000လောက်ပဲလိုအပ်နေရစပြီးတော့အခုဆိုလို့ရှိရင်ဆရာမတို့သွေးလိုအပ်မှုကတစ်လကို8000ကနေ1000ထိပေါ့နော်။ပို့ပြီးတော့တိုးလာတယ်။အဲ့တော့သွေးလူရှင်တင်တင်တဲ့ဆိုလို့ရှိရင်လည်းခတိုင်းထက်ပို့ပြီးတော့ဒါတိုးလာတယ်ပေါ့နော်။ဒူချင်းသွေးလူရှင်တွေရောဖွဲ့လိုက်လို့လည်းသွေးလူရှင်တွေတိုးလာတယ်။ဒါကြောင့်မလို့သွေးလူရှင်တွေအနေနဲ့ဆိုလို့ရှိရင်ဆရာမတို့ဒါစေတနာသွေးလူရှင်က60ရာခိုင်နှုန်းကျော်ကိုဒါလူနာရီအတွက်ထောက်ပံ့ပေးနေတာ။လူနာကနေပြီးလူနာရှင်ကနေပြီးရှာဖွေပေးရတဲ့သွေးလူရှင်အရေးအတွက်ကတော့အတော်နည်းသွားပါပြီရှင်။စေတနာသွေးလူရှင်တွေတိုးလာတဲ့အတွက်ကြောင့်မလို့ဆရာမတို့ဒါလူနာရီအတွက်လည်းအကျိုးရှိတယ်။လူနာတွေသွေးအရေးပေါ်လိုအပ်တဲ့အခါကြလို့ရှင်မပူပင်မကြောင်ကြောင်ပဲနဲ့ပေါ့နော်။ဒါသွေးအဆင်သင့်ရရှိနိုင်တယ်။နောက်တစ်ခုကကြတော့ဆရာမတို့အန်ဒီရဲ့ကင်းမှုကလည်းပို့ပြီးတော့တိုးလာတယ်ပေါ့။အရေးပေါ်လိုအပ်မှာသွေးလူရှင်ရှာဖွေပြီးတော့ဆရာမတို့ယောဂပိုးစစ်ဆေးပြီးတော့လူနာစီထည့်ရတာနဲ့စလို့ရှင်ဆရာမတို့ဒီစေတနာသွေးလူရှင်တွေကအဆင်သင့်လူထမ်းထားပေးတယ်။ဆရာမတို့ဒီယောဂပိုးစက်ကြီးတွေနဲ့စနစ်တကျစစ်ဆေးတယ်။ပြီးလို့ရှင်လိုအပ်တဲ့သွေးနဲ့သွေးပစ္စည်းအစိပ်ပိုင်းတွေကိုပြင်ဆင်ပြီးတော့ပေါ့နော်။လူနာတွေကိုပေးတဲ့အတွက်ကြောင့်လူနာတွေအတွက်ပို့ပြီးတော့လည်းအန်ဒီရဲ့ကင်းလာနိုင်ပါတယ်။လွန်ခဲ့တဲ့2004ခုနှစ်ကစေတနာသွေးလူရှင်40ရာခိုင်နှုန်းသာရှိခဲ့ပေမဲ့2019ခုနှစ်မှာဆိုရင်တော့စေတနာသွေးလူရှင်အရေးအတွက်60ရာခိုင်နှုန်းအကျော်ထိတိုးတက်လာတာကိုတွေ့ရပါတယ်ကျွန်တော်တို့အဓိကဟိုသွေးလူတန်းပွဲပြုလုပ်တဲ့အခါမှာကျွန်တော်တို့တဲ့အခက်အခဲကတော့ကျွန်တော်တို့ဒီရန်ကုန်ဝါတာဘွန်းကဒီ entertainment park တစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့တွေကဒီပိတ်ရက်တွေဒီကိုကျွန်တော်တို့ကဖွင့်ပေးရတဲ့အတွက်ကျွန်တော်တို့ဟိုဝန်ထမ်းတွေအနေနဲ့ကျွန်တော်နားရက်တွေနဲတယ်နားရက်တွေနဲတော့ဒီလိုမျိုးတနင်္လာနေ့မှာကျွန်တော်တို့ organize လုပ်ပြီးတော့ဟိုလှူဒါန်းရတဲ့အတွက်ဟိုတချို့ဝန်ထမ်းတွေလည်းတာဝန်ကျနေတဲ့အတွက်လာရောက်လှူဒါန်းခြင်းပင်မဲ့လည်းလှူဒါန်းလို့မရတဲ့အခက်အခဲလေးတွေတော့ရှိပါတယ်အဲဒါကြောင့်မို့လဲကျွန်တော်တို့ဒီသွေးလူတန်းပွဲကိုတစ်နှစ်မှ2ချိန်အဲဒီတစ်ခါပထမချိန်မှာမလှူရတဲ့လူရှင်သွေးလူရှင်တဲ့လူတွေကိုဒုတိယချိန်မှာလှူလို့ရအောင်ကျွန်တော်တို့ဟိုစူးစမ်းပြီးတော့စီစဉ်ဆောင်ရွက်ပေးပါမယ်ခင်ဗျာရန်ကုန်ဝါတာဘုံရဲ့နနစ်ပြည့်အထိမ့်မှတ်ခန်းထားတွင်ရန်ကုန်ဝါတာဘုံဝန်ထမ်းဦးရေ120ကပ်အပါဝင်အပြည့်အသွေးလူရှင်နဲ့ပေါင်းမဲ့ဆိုရင်တော့စုစုပေါင်း130ကပ်ပါဝင်လှူဒါန်းခဲ့ပြီးရန်ကုန်ဝါတာဘုံရဲ့ CSR အစီအစဉ်များအနေနဲ့တစ်နှစ်မှ2ချိန်သွေးလူတန်းပွဲတွေကိုပြုလုပ်သွားဖို့ရှိနေပါတယ်